ာပါရှင်။ Star Channel ရဲ့ Star Kitchen Season ရဲ့အကြည့်ပေးပါရစေ။ပါရှင် Star Channel ရဲ့ Star Kitchen Season လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီဒီဘက်မှာချက်ပြမယ့်ဟင်းညာလေးကတော့စက်သားချွတ်ချင်ချောင်းဟင်းညာလေးပဲဖြစ်ပါတယ်။ဒီဟင်းညာလေးကတော့အိမ်မှာလည်းအလိုတကူချက်ပြုတ်နိုင်ပြီးတော့အားလုံးလည်းကြိုက်ကြမယ်လို့ထင်ပါတယ ကြောင်ဟင်းညာလေးမှာပါဝင်မဲ့ပစ္စည်းတွေကတော့စက်သားပေါင်လာ20သာ ဘရိုကိုလီ2ပွင့်ဘုံလာဥလီ1လုံးစက်သွုံပြူစက်သွုံပြူအနည်းငယ်ငရုပွား1လုံးစီအနည်းငယ်ကော်မုတ်အနည်းငယ်ပိငင်ပြားရည်အနောက်အနည်းငယ်ပိငင်ပြားရည်အကြီးအနည်းငယ်ခရီးစီအနည်းငယ်ငရုကောက်မုတ်အနည်းငယ်ငရုပြီးဆော့အနည်းငယ်စက်ဥတလုံးကိုပေါင်ပါမယ်အစ်ကိုစက်သားကိုအနည်းရောတုံးလေးတွေတုံးဖို့အတွက်စက်သားကိုဆက်ပြီးခန့်ပြပါမယ်စက်သားပြုထားတာရပြီဆိုရင်တော့ဆယ်ပြီးတော့အနည်းရောတုံးလေးတွေတုံးပါမယ ဒါတော့အနေနဲ့တောင်းလေးတွေတုံးပြီးသွားပြီဆိုတော့ဒီထဲကိုခရတာရှင်းအောင်လို့စာနေနေမြေကမ်းဟောကောင်းတော့ကျက်တော့နေနေကျုပ်တလုံးထင်နေပါမယ်နေပြီဆိုရင်တော့စက်သားကို15မိနစ်ခန့်နှက်ထားပြရအောင်လေ စက်သားကိုရတာရှည်အောင်နှက်ထားတဲ့အချိန်မှာပဲစင်တို့အသေးအွယ်လေးကိုတီးပါမယ်ဒီနေ့ဒီဖြတ်ပြီးသွားပြီဆိုတော့ချိုချင်ချိုချို့အတွက်အဓိကကြတဲ့ sauce ကိုပြုလုပ်ပါမယ
ဒီခုလာပြီဆိုရင်တော့ဆင်တို့ချက်သားတော့လေးတွေထည့်ပြီးတော့ကြပါမယ်ကျသားချွေချင်းစော်လေးရပါမယ်နော်ဒီခေတ်မှာတော့ Star Channel ရဲ့ Star Kitchen Season ကနေအရသာရှိလာတဲ့ကျသားချွေချင်းနှင်းညာလေးကိုချက်ပြုတ်ပေးနေပါတယ်နောက်တစ်ပတ် Star Channel ရဲ့ Star Kitchen Season မှာလည်းဘယ်လိုနှင်းညာလေးကိုချက်ပြုတ်မလဲဆိုတာပရိသတ်တွေကစောင့်မျှော်ပြီးတော့ကြည့်ရှုပေးပါအောင်နော်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင့်